Hello, my name is Toby Village Page. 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 ใช้ခဲ့တဲ့ပုံပေါ့เนาะလမ်းပုံပါပဲကျွန်တော်ဒီ Detail general win be like. How you know? Solution, you know, dine teme, cuff di, polabi pipai. Tabi me, genoga, cuffco, didine tem belayai. Tabi me, genoa, cuffco, didine matinjum. Geno histogram o chibi o geno tempe mono. Didine genoro tembelo meaula soro share, dame geno di, photo adini lodecima, professional messan wono. Tito jamulo geno di histogram o chibi o, belumu geno pongo, da adini lodecima, a legend cupietua. ရှင်ကောင်းလဲဆိုတာပါကျွန်တော်ဒီတစ်ခါတွဲပြီးတော့သင်ပေးမယ်ပေါ့နော်ဟုတ်ပြီဒီတော့ကြောင့်မလို့ကျွန်တော်ဒီ အဲ့တော့ဟုတ်ပြီကျွန်တော်တို့ကကပ်နဲ့ဟစ်စတာဂရမ်နဲ့ကိုဘယ်လိုမျိုးအတူတူတွဲကြည့်ရမှာလဲပေါ့နော်ကျွန်တော်တို့ဒါမေးစရာဖြစ်နိုင်တယ်ဒါနဲ့ပတ်သက်ပြီးဘာမှစိတ်မပူနဲ့ကျွန်တော်တဆင်ချင်းစီရှင်းပြပေးမယ်ပေါ့နော်အရင်ဆုံးကျွန်တော်ဟစ်စတာဂရမ်အရင်ဆုံးရှင်းပြမယ်အဲ့တော့ဟစ်စတာဂရမ်နဲ့မှာလူချင်းမင်းတို့တကယ်ကျွန်တော်မှတ်ရမှာဒီဘာမှအများကြီးမှတ်စရာမရှိဘူးကျွ
Okay, ero cenderung dengan research aja nih solusinya. Di point itu cenderung apa? Cool loh. Tapi kalau macam ni bilang, dah solusinya, dah phone ini research aja dulu. Now cenderung lihat aku sebiji tuan mes solusinya. Lihat mah bahasa lihat solusinya cenderung mid point sih. Okay, no. Ero cenderung di cenderung saya kira di naga bonge pix oh bonge mah sih ni lah, no. Di mid tone so pix seri cenderung kesah aja. Di ni ama lawi kesah. Dah cenderung mid tone. Now aku apa? Bahasa mana cenderung history kalau loh. How they manage all the data highlight them.
ကျွန်တော်ရဲ့ပုံမှာဒါဟိုင်းလိုက်ကိုကစားခြင်းနဲ့ဆိုလို့ရှင်ဒီမှာလာပြီးကစားပေးလို့ရတယ်အပေါ်ဆုံးညာဘက်အပေါ်ဆုံးတောင်းကပွိုင်းကကြောက်ကျွန်တော်ဘာခေါ်လဲဆိုလို့ရှင်ကျွန်တော်ဒီလုံးဝကျွန်တော်ပုံတစ်ပုံလုံးမှရှိနေမယ်ဖြူအောင်ပစ်ဆယ်ရှိမယ်နေရာ white point ဖြစ်တယ်ဒီတော့ကြောင့်မလို့လူကြီးမင်းကကျွန်တော်တငယ်ချင်းနေရာပေါ့နော်ကျွန်တော်ဒီ ကဖ်ထဲမှာကျွန်တော်ဘယ်လိုမြင်ရမလဲတပုံလုံး black pixel တပုံလုံး black pixel အနေနဲ့ကျွန်တော်မြင်ရမလို့
ဒါအခုမြင်နေရတာပေါ့နော်အဲ့တော့ကျွန်တော် Instagram ကြီးလိုက်ရင်လည်းဘာတွေတွေ့နေရအောင်ကျွန်တော်ပြောခဲ့သလိုပဲဒီ Velvet Down ဒီ Black White ရှိရဲဆိုတဲ့အတွက်ကြောင့်မလို့သူဒီနောက်ကွယ်ရ Theory Concept လောက်လောက်ပုံသဘောတရားစီမှန်လားမှန်တယ်နော်ဟုတ်ပြီနော်ဒါကိုလုံးဝငြင်းလို့မရဘူးဒါသူ့နောက်ကွယ်ရအလုပ်လုပ်ပုံဒီဒီလိုလုပ်လုပ်တယ်အဲ့တော့ကျွန်တော်တို့ကတကယ်လို့ဒီ Instagram အလယ်မှာဒါmid point ရှိရပါတော့ဒီ mid point ကိုကြာတော့ကျွန်တော်ဘယ်လိုမြင်မလဲဆိုလို့ရှင်အဖြူနဲ့အမဲနဲ့ဂျားရဲမှာကျွန်တော်တို့ဒီအယောင်တယောင်ရှိတယ်အဲ့ဒါဘာလဲဆိုလို့ရှင်အဖြူ50အမဲ50ပေါ့နော်သူတို့ကျွန်တော်နှစ်ခုရောလိုက်လို့ရှင်မီးခိုးရောင်ဆိုတဲ့ gray scale ကိုကျွန်တော်တို့ဒီဒါအပြင်မှာလည်းအတူတူပဲကျွန်တော်တို့ရဲ့ cap ထဲမှာလည်းအတူတူပဲအဲ့တော့ကျွန်တော်တို့က Instagram မှာကြည့်ရချိန်မှာဒီလဲမှာရောက်နေအောင်ဒီလဲမှာကျွန်တော်တို့ဒီ mid point pixel တွေကိုမြင်ချင်းရင်ဘယ်လိုမျိုးကြည့်ရမှာလဲဆိုလို့ရှင်ကျွန်တော်ဒီမှာကြည့်လိုက်white point ကိုကျွန်တော်ဒီဒီမှာ gray ပေါ့เนาะအလဲမှာဒီမြင်းချောင်းနေအလဲမှာကျွန်တော်ဒီထားပေးလိုက်မယ်ဒီမှာလည်းကျွန်တော်တို့အဲ့လိုထားပေးလိုက်မယ် okay ကျွန်တော်ဒီမှာတိုက်မိပါအောင်เนาะအရင်ရောတီးကြရတော့မဟုတ်ဘူးကျွန်တော်ဒီနားလေးမှာထားလိုက်ဟုတ်ပြီเนาะအဲ့လိုမျိုးထားလိုက်လဲဆိုလို့ရှိရင်ဘာဖြစ်တော့ကျွန်တော်တို့ရဲ့ပုံမှာကျွန်တော်တို့ရဲ့ပုံမှာတက်ကျောင်း Instagram မှာပေါ့เนาะလုံးဝဒီအလဲနေရာမှာစုနေအောင်အခုလိုတွေ့ရတယ်ဒါဆိုလို့ရှိရင်ကျွန်တော်အခုဘယ်လိုမြင်နေရလဲဒါ gray scale အနေနဲ့ကျွန်တော်မြင်နေရတယ်ဟုတ်တယ်နော်ဒါမီးခိုးရောင်ပုံစံအနေနဲ့မြင်နေရပြီဖြစ်ပါတယ် okay အခုဆိုလို့ရှိရင်ဒါလူချင်းမျိုးတို့ calf နဲ့ histogram နဲ့မှာဒီ point 5 point နဲ့ပတ်သက်ပြီးတော့ဒီနောက်ကွယ်မှာပေါ့နော် color spectrum နဲ့ကျွန်တော်ပုံနဲ့ pixel ကိုပြနေတဲ့ information တွေဒီဘယ်လိုမျိုးကျွန်တော်ကြည့်လို့ရလဲဆိုတော့ဒါလူချင်းမျိုးတို့တကယ်ကျွန်တော်သဘောပေါက်မယ်နဲ့တွေ့ရအဲ့တော့ဟုတ်ပြီကျွန်တော်ကဒီဆက်ဆက်ပုံကိုဒါပြပြီးွားပြီပြပြီးွားပြီဆိုတဲ့အတွက်ကြောင့်မလို့ကျွန်တော်အောက်မှာရှိနေတဲ့ဒီအဖြူရောင်လေးရယ်အနီရောင်လေးရယ်အစင်းရောင်လေးရယ်အပြာရောင်လေးရယ်ပြီးတော့ဒီညာဘက်မှာရှိနေတဲ့ S shape ပုံစံမျိုးတရွက်ပုံစံလေးပေါ့နော်ဒီကောင်းလေးကိုကျွန်တော်ဘယ်လိုမျိုးအသုံးပြုလို့ရလဲဆိုတော့ကျွန်တော်ရှင်းပြမယ်ဟုတ်ပြီနော်။ Okay အဲ့တော့ကျွန်တော်အောက် velvet down အောက်ကိုကျွန်တော်ကဒီအဖြူဝိုင်းလေးကိုကျွန်တော်ကတွားမယ်ပေါ့နော်။အဲ့လိုတွားတဲ့အချိန်မှာအရင်ဆုံးအတော့မပြုတ်သေးခင်တတိထားမယ်။တင်ဂီတာလေးကဘာလဲဆိုလို့ရှင်ကျွန်တော်ဒီမှာဒါဆိုလို့ရှင်ကျွန်တော်ဒီအဖြူဝိုင်းလေးကိုရောင်းနေ။ဒီအဖြူဒီဘာကိုပြောရလဲဆိုလို့ရှင်ကျွန်တော်ပုံမှာရှိနေတဲ့ brightness level ကို cap ထဲမှာကစားမှာ။ဒီကောင်ကကြတော့ကျွန်တော်ဒီအနီရောင်လေးကိုနှိပ်လိုက်မယ်ဆိုလို့ရှင်သူ့ရဲ့အနီရောင်ရဲ့အလဲတက်တက်မှာပေါ့နော်။ဒီလိုမျိုးကျွန်တော်တို့အဆက်သေးသေးလေးပုံစံဖြစ်သွားမယ်။ဒါမျက်စိတဲ့မပေါ်သေးဘူးကျွန်တော်ပြမယ်။ဒါကျွန်တော်အနီရောင်နဲ့ပတ်သက်ပြီးတော့ဒီ red channel နဲ့ပတ်သက်ပြီးတော့ cuff ကိုကစားမှာဟုတ်ပြီနော်အဲ့လိုမျိုးကစားရဲဆိုပြီးနှိပ်လိုက်လို့ရှိရင်သူ့အလဲမှာအမှတ်သားတည်တည်လေးကျွန်တော်တို့မြင်နေရတယ်ဒါကကျွန်တော်ဒီ red channel ထဲမှာရောက်နေပြီဆိုပြီးတော့ Lightroom ကကျွန်တော်ဒီ Lightroom ကကျွန်တော်တို့ဒါအမှတ်သားတည်တည်လေးနဲ့ပြတယ်တကယ်လို့လူချင်းမင်းဟာဒီဘယ်ဘက်မှာရှိနေတယ်အဖြူရောင် subwide brightness level ကိုကစားခြင်းနဲ့ဆိုလို့ရှိရင်သူ့ရဲ့အလဲမှာအဝိုင်းတည်တည်လေးဖြစ်သွားတယ်ဒါလေးကိုကျွန်တော်မျက်စိထဲမှာမြင်အောင်ကြည့်တတ်ဖို့လိုရပါတော့ပြီးရင်ကျွန်တော်အစင်းအောင်ကအခုအလဲမှာအပေါက်ကြီးဖြစ်နေတယ်အစင်းအောင် channel နဲ့ကျွန်တော်ကစားမယ်ဆိုလို့ရှင်အလဲမှာအပေါက်သေးသေးလေးဖြစ်နေလိမ့်မယ်အဲ့တော့အပြာရောင်လည်းဒီလိုပုံစံမျိုးပဲကိုဒီ back cuff ကိုတုံးနေလဲဆိုတော့အောက်မှာကျွန်တော်ဒီအပေါက်သေးသေးလေးနဲ့အပေါက်ကြီးကြီးနဲ့ကိုရှင်ပြီးတော့ကြည့်လို့ရတယ်အဲ့တော့ကျွန်တော်ဒီ red channel ကိုတွားလိုက်မယ်အဲ့တော့ကျွန်တော်တို့ရဲ့ဒီ screen နဲ့ screen နဲ့ monitor နဲ့ monitor နဲ့မှာပေါ်နေတဲ့ color pixel channel 3ခုပဲရှိဟုတ်ပြီနော်ဒီ color channel 3ခုကဘာလဲဆိုလို့ရှင်red အနီရောင် green အစင်းရောင်နဲ့ blue အပြာရောင်တို့ဖြစ်တယ်အဲ့တော့ဒီ red green blue ဆိုတဲ့ color channel 3ခုရဲ့စန့်ကျင်ဘက်ကဘာ color 3မျိုးလဲဆိုတော့ cmy ဆိုတဲ့ cyan magenta ရဲလို့ပေါ့နော်ကျွန်တော်ဒီမှာပုံလေးပြထားရဲဒီထဲမှာကျွန်တော်မျက်စိနဲ့မြင်အောင်ရှင်းလင်းလင်းကြည့်ပေါ့နော်ကျွန်တော်ပြောခဲ့တဲ့အတိုင်းပဲဒီ color channel 3ခုဖြစ်တဲ့အနီရောင်အစင်းရောင်အပြာရောင်ဆိုတဲ့ red green blue ဆိုတဲ့ color channel 3ခုပါကျွန်တော် monitor screen နဲ့ screen နဲ့ phone screen နဲ့ကျွန်တော်ဒီ electronic နဲ့ပတ်သက်တဲ့ color ဖွဲ့စည်းပုံတွေအရာဒီ color channel 3ခုကိုပဲကျွန်တော်ဒီ0ကနေပြီးတော့255 ठी ပြောင်းလဲပြီးတော့ကစားတယ်တခြား color တွေကိုဖြစ်ဖို့အတွက်ဟုတ်ပြီနော်အဲ့တော့0ကနေ255ဆိုတာဘာကိုပြောနေရလဲဆိုတော့ကျွန်တော် 8 bit ကိုကျွန်တော်ကပြောနေရဟုတ်ပြီအဲ့တော့ကျွန်တော် 8 bit ဆိုတာဘာကိုပြောရလဲဆိုလို့ရှင်ကျွန်တော်နှစ်ကို8ထက်တင်တာကိုဒါ8 bit လို့ခေါ်တယ်နှစ်ကို8ထက်တင်တယ်ဆိုတာနှစ်ကို8ခါမြောက်တာနဲ့အတူတူပဲဒီအတွက်ကြောင့်လို့လူချင်းမြနှစ်ကို8ခါမြောက်လိုက်မယ်ဆိုလို့ရှင်သူ့ရဲ့ရလက်ကဒါ256ပေါ့နော် 256 ဆိုပြီးရနေနေမယ်ဘာဖြစ်လို့ကျွန်တော်တို့ဒီနှစ်ကို8ထက်မြောက်ရလဲဆိုလို့ရှင်ကျွန်တော်တို့ရဲ့ color pixel ဒီ 8 bit channel နဲ့ပဲအလုပ်လုပ်တာများတဲ့အတွက်ကြောင့်မလို့ဒါသူ့ကိုဒါ base အနေနဲ့ပေါ့နော်ကျွန်တော်အခြေခံပြီးတော့ယူထားခြင်းဖြစ်ပါတယ်ဒီအတွက်ကြောင့်မလို့ကျွန်တော်ပြောချင်တာဒီနှစ်ကို8ခါမြောက်ခြင်းဒီ256ရတယ်ဒါပေမဲ့ကျွန်တော်ပြောခဲ့တယ်လို့မဘာလို့0ကနေ255 ठी တန်မိုးတွေကိုပြောင်းနေကစားပြီးတော့ဒီ color pixel တွေကကစားပြီးတော့ color pixel ကစားရဲဆိုတာဒီ color channel 3ခုနဲ့ကျွန်တော်အခြေခံပြီးပြောနေရနော်ကျွန်တော် red green blue နဲ့အခြေခံပြီးပြောနေရဘာဖြစ်လို့ကျွန်တော်တို့ဒီ red green blue ဆိုတဲ့ color တွေက0ကနေ255 ठी
Kazabio. Cino Pioga de Lumo, the Chayon, you pay me, so Cino Pioga, the Daz, you want it 255 Lupioga, Time General, Ku Tokachima, 256, Ningacha, Yanis Raga, Cino the 255 Lupapilo, Pio Alessolution, Cino Zero, Tedder, to Jamlo, two general, the Long Shop, Yo, Zero and Evio, Tonyan, Evio, Ningangas, or a 255 TV, General, Dutch Empire, Papilo, so Zero, the Daloa, you, a Jam Machine, Black Point, Nene, Shusalalua. Okay, the General, the Da. တော်တော်များများတည်သွားပြီပေါ့เนาะအဲ့ဒီတော့ကြောင့်မလို့ကျွန်တော်ဒီမှာဖြူအောင်စက်ဝိုင်းလေးမှာဆိုလို့ချင်းကျွန်တော်ဘာလို့လုပ်ရအောင်ကျွန်တော်ဒီပုံမှာရှယ်လို့ကျွန်တော်ရှော့ခြင်းနဲ့ဆိုလို့ချင်းဒီညာလေးကိုကျွန်တော်ရှော့ပြလိုက်မစ်တုံးကိုကျွန်တော်တိုးခြင်းနဲ့ဆိုလို့ချင်းအပေါ်တိုးပြလိုက်ဟုတ်ပြီเนาะကျွန်တော်ရဲ့ပုံမှာရှိ ထားကျွန်တော်ဟိုင်လိုက်နဲ့ပတ်သက်ပြီးကစားခြင်းရှယ်ရိုမစ်တုံဘလက်ပွိုင်းဝိုက်ပွိုင်းနေနဲ့ပတ်သက်ပြီးကစားခြင်းကျွန်တော်ဒီအဖြူလေးမှာလာကစားတယ်နောက်တစ်ခုကကြောင့်ကျွန်တော်ပြောခဲ့သလိုပဲကာလာချန်နဲ့၃ခုနဲ့ဖွဲ့စည်းထားတယ်ဒီကာလာချန်နဲ့၃ခုကအနီရောင်အစင်းရောင်ပြဟုတ်ပြီနော်အဲ့တော့အနီရောင်ပတ်သက်ပြီးကစားခြင်းနဲ့ဆိုလို့ရှင်ဒီမှာလာပြီးကစားတယ်အဲ့တော့ကျွန်တော်ရှင
sanwe mu shi le so lo shin chano aniya wo chano wa to lai me so lo shin da aniya ne to la me aniya wo chano wa shot lai me so lo shin tu ye san chip ba a yang phit de science so le a yang ne to la ma phit ba de dilo be chano di green ma le အစိမ်းအောင်တွေကိုတိုးလိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဘာဖြစ်သွားမှာကျွန်တော်ပုံမှာအစိမ်းအောင်တွေတိုးသွားမယ်ဒီမှာကျွန်တော်တခုပြောချင်တာကျွန်တော်ဒီမစ်တုံးနေရာကိုပဲရွှေ့ပြရမယ်နော်ဟုတ်ပြီနော်တကယ်လို့လူကြီးမင်းတို့က share လို့နေရာမှာအစိမ်းအောင်တွေတိုးချင်တယ်ဆိုလို့ရှိရင်ဘာလုပ်မလဲကျွန်တော်ဒီမှာ share လို့နေရာမှာအပေါ်ဆွဲတင်ပေးလိုက်ပေါ့ဟုတ်ပြီနော်တကယ်လို့ share လို့နေရာမှာ share လို့နေရာမှာမဟုတ်တော့ဘူးထားလိုက်တကယ်လို့ highlight နေရာမှာမကြံတာကြီးများချင်တယ်ဆိုရင်ကျွန်တော်ဘယ်လိုလုပ်မလဲဒီမှာကျွန်တော် highlight နေရာမှာ show ပေးလိုက်ပေါ့ဒါဆိုလို့ရှိရင်မကြံတာကြီးများလာမယ် okay ဒါက green ရဲ့စန့်ကျင်ဘက်အကြောင်းဒီကျွန်တော်မကြံတာ green ကိုတိုးမယ်ဆိုလို့ရှိရင်တိုးအစိမ်းအောင်နေတိုးသွားမယ် green ကို short လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမကြံတာရောက်နေတိုးသွားမယ်ဟုတ်ပြီနော်အမှဒီမှာတပတ်ကလေးကျွန်တော်ပြန်နေလိုက်မယ်နောက်ဆုံးတစ်ခုကကြောက်ကျွန်တော်ဒီ blue ဟုတ်ပြီနော်အဲ့တော့ RGB ရဲ့စမ်းညင်မက CMY ဖြစ်တဲ့အတွက်ကြောင့်မလို့ blue ရဲ့စမ်းညင်မက yellow okay ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာ highlight မှာ blue ကိုတိုးခြင်းနဲ့ဆိုလို့ရှိရင်ဒီမှာတိုးပေးလိုက်မယ်တကယ်လို့ကျွန်တော်တို့ကဟုတ်ပြီဒီမှာကျွန်တော်တပတ်ကလေးအကုန်ပြန်ချလိုက်ပါ reset ပြန်ချလိုက်ပါဟုတ်ပြီနော်ကျွန်တော်တို့က highlight မှာ yellow ပေါ့နော်အဝိုင်းအောင်နေတိုးခြင်းနဲ့ဆိုလို့ရှင်ဘာလုပ်လဲကျွန်တော်တို့ဒီမှာ blue channel မှာရှိနေတဲ့ဒီ highlight ကိုကျွန်တော်တို့က short ပေးလိုက်ပေါ့ဒါဆိုလို့ရှင်ကျွန်တော်တို့ဒီ highlight မှာအဝိုင်းအောင်နေတိုးသွားမှာပေါ့ okay ဒါဆိုလို့ရှင်ဒီ RGB နဲ့ CMY ပြီးရင် color histogram နဲ့ပတ်သက်ပြီးတော့လူကြီးမင်းဒီဒါအလုပ်လုပ်ပုံတွေအကုန်လုံးကိုနောက်ွယ်ရ theory concept သဘောတရားအနေနဲ့ရောသိသွားပြီဖြစ်ပါတယ်နောက်တစ်ခုကဒီဘက်အစုံဆုံးမှာကျွန်တော်တို့ဒီတရွတ်ပုံစံပေါ့နော် SCAF ပုံတံတန်းရှိဒီကောင်ကျွန်တော်တို့ဘာလို့ပြောရလဲဆိုလို့ရှင်ဒါ contrast များခြင်းတဲ့အချိန်မှာပေါ့နော်ဒါမှမဟုတ်ကျွန်တော် CAF ကိုကစားခြင်းတဲ့အချိန်မှာရောအနေရဲ့ကင်းကင်းနဲ့တုံးလို့ရအောင်အတွက်ဒီလိုမျိုးကျွန်တော်တို့ S shape ပုံတံတန်းပေါ့နော်ဒီ CAF လေးကိုဒါဖန်တီးပေးထားခြင်းဖြစ်ပါတယ်ကျွန်တော်ကတော့ဒီ CAF ကိုဘယ်လိုခေါ်လဲဆိုလို့ရှင်ကြီးကြီးတဲ့ပြောရမှာမဟုတ်ဒါ beginner CAF လို့ခေါ်တယ်ဒီဘက်ကကျတော့ကျွန်တော်တို့ဒီ professional CAF လို့ခေါ်တယ် beginner CAF လို့ကျွန်တော်ကဘာဖြစ်လို့ခေါ်ရလဲဆိုလို့ရှင်သူဒီအမှားကင်းကင်းနဲ့အလုပ်လုပ်နိုင်လို့ပြောချင်တာကကျွန်တော်တို့ဒီကိုစိတ်ကြိုက်ပေါ့နော် color တွေကို control လုပ်လို့မရအောင်သူပေးထားတဲ့ limit အတွင်းမှာပဲကျွန်တော်လုပ်လို့ရတယ်အဲ့တော့ကျွန်တော်ဘာပြောနေရလဲဒါ machine တန်းဒူးတွားကြည့်လိုက်ပါဦးနော်ဟုတ်ပြီဒီမှာဆိုလို့ရှိရင်ကျွန်တော်ဒီ share ကိုကစားမယ်ဆိုလို့ရှိရင်ဒီကျွန်တော်တို့အဖြူလေးနဲ့ကာပေးထားတဲ့သူ့ဘောင်လေးအတွင်းမှာပဲကျွန်တော်ကစားလို့ရတယ်ကျွန်တော်ဒီဘယ်ဘက်အစုံလုံးမှာကစားခဲ့တယ်ကျွန်တော် cap ထဲမှာလို့ကြိုက်တယ်လို့မျိုးကျွန်တော်ဒီလိုမျိုး slider ဘာကြီး point တွေပေါ့နော်ကျွန်တော်တို့ဒီအပေါ်ရေတင်ပြီးတော့အောက်ချပြီးတော့ကြိုက်တယ်လို့ကစားလို့မရဘူးဒီအဝန်းဝိုင်းအတွင်းမှာပဲသူဒီကစားလို့ရဟုတ်ပြီနော်ဟုတ်ပြီကျွန်တော်ဒီမှာဆိုလို့ရှိရင် share ကိုဒီနေရာမှာထားလိုက်မယ်ထားပြီးကျွန်တော် mid tone နဲ့ဒီနားလေးမှာထားလိုက်မယ်နောက်တစ်ခုကကျွန်တော် highlight ကိုလည်းအပေါ်မှာထားလိုက်မယ်ဟုတ်ပြီနော်ဒီလိုမျိုးကျွန်တော်တို့ဒီ S ပုံတံပေါ့နော်ဒီ shape အတွင်းထဲမှာကစားခြင်းတဲ့အချိန်မှာဒီ cuff ကိုကျွန်တော်အသုံးပြုရဲအဲ့တော့လူချင်းမင်းကတကယ်လို့ cuff နဲ့ပတ်သက်ပြီးမသိသေးဘူး color pixel ရာဘယ်နာနဲ့ကြော်သွားလို့ရှင်လူးစင်းဖြစ်သွားတယ် clipping ဖြစ်သွားတယ်ဟိုပျက်စီးသွားတယ်ဆိုတော့မသိသေးဘူးဆိုလို့ရှင်ကျွန်တော်ဒီ cuff ထဲမှာပဲလာကစားဖို့အတွက်ဒါတောင်းဆိုခြင်းနဲ့တကယ်လို့မှလူချင်းမင်းကဒီလိုကစားပြီးမှသိပါရဲ့ပေါ့နော်ကျွမ်းကျင်သွားပြီဆိုတော့အချိန်ကြာမှာကျွန်တော်တို့ဒီဘယ်ထဲမှာကစားမလဲဒီအဝိုင်းထဲမှာရဲပြောဒီ red green blue ဆိုရဲ color channel 3ခုမှာကစားလို့ရပါတယ်ဆိုတော့ပြောရင်းနဲ့ပဲဒီနေ့ကျွန်တော်တို့ရဲ့
mobile library နဲ့မှာ caf အကြောင်းကို instagram နဲ့တွဲပြီးတော့ရှင်းပြပေးရဲ tutorial video လေးကတော့ဒီလောက်ပါပဲဒါလူချင်းမင်းတို့တကယ်ကျွန်တော်တွဲပေါ့เนาะကျွန်တော် photography photo editing ကိုစိတ်ဝင်စားတယ် wanna do ရဲ့ drop ဒါအကျိုးရှိမယ်လို့မျှော်လင့်ပါတယ်ကိုဒီတကယ်လို့ပုံတစ်ပုံရလာရဆိုလို့ရှိရင် instagram နဲ့တွဲပြီးတော့ဒါ photo editingလုပ်ဖို့အတွက်ကျွန်တော်ဒီအကြံပေးခြင်းနဲ့ပေါ့နော် Instagram ထဲမှာကျွန်တော်ဒီဘာရှိလဲ black point white ကျွန်တော် shadow mid tone highlight တွေရှိတယ်ဒီလိုပဲ cap ထဲမှာလည်းဒီ point 5ခုရှိတယ်ဟုတ်ပြီเนาะโอเคအဲ့တော့ကျွန်တော်ဒီနေ့ tutorial video ကတော့ဒီလောက်ပဲလူကြီးမင်းဟာဒီ video ကြိုက်တယ်ဆိုလို့ရှိရင် like and share တခုခုလုပ်ပေးသွားပါနောက်ထပ်ကျွန်တော်ကြည့်ကျင်သေးရဆိုလို့ရှိရင်လည်းကျွန်တော်ဒီထဲမှာ comment နေမှာပေါ့နော်ဒီ video အောက်မှာ comment နေမှာမန်သွားပေးလို့ရပါတယ်ပြီးရင်ကျွန်တော် YouTube channel လေးကိုလည်း subscribe note လုပ်ထားပေးပါအောင်လို့ပြောရင်းနေပဲကျွန်တော်နောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့ video တွေမှာပဲအတူထပ်တွေ့ကြအောင်အားလုံးပဲအဆင်ပြေပါစေ good luck see you bye